ဒီပတ်ဒီမိုကရေစီနဲ့လူ့ခွင့်ရေးဖြစ်တိုင်းပွားအစည်းအဝေးမှာရှစ်တောင်အရှမှာဒီမိုကရေစီနဲ့လူ့ခွင့်ရေးအခြေအနေလိမ့်ချသွားပြီလားဆိုတဲ့မေးခွန်းကိုကျွန်တော်တို့ဆွေးနွေးရှိတင်ပါတယ်။ဆွေးနွေးပေးဖို့ကျွန်တော်ဖိတ်ခေါ်ထားသူကတော့မြမမဟာဗျူဟာနဲ့ဘူဝါဒလေ့လာရေး Institute ISP မြန်မာကဒါရိုက်တာကောင်းသူနေဖြစ်ပါတယ်။ကျွန်တော်ကောင်းသူနေပင်္ဂလာပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါဆရာ။ဟုတ်ကဲ့ဆိုတော့ကောင်းသူနေအရှိတောင်အရှတစ်ခုလုံးကိုခြုံပြီးပြောရင်ပေါ့ကြာဆင်းသွားပြီလို့ပေါ်ပြနေမြင်ပါတော့ဟုတ်ကဲ့ဆရာဟိုဒီမိုကရေစီအကြောင်းပြောမယ်ဆိုရင်တကဘာလုံးမှာဟိုဆုပ်ကပ်ကြီးဆိုင်နေတယ်ဆိုတဲ့သဘောမျိုးတွေ့ပါတယ်เนาะကျွန်တော်တို့အထူးသဖြင့်တော့ဒီဒီမိုကရေစီလူ့အခွင့်အရေးတွေကိုစောင့်ကြည့်နေတဲ့ Freedom House လို့ဖွဲ့စည်းရှိတယ်သူတို့ကပြောတာကတော့ပြီးခဲ့တဲ့ကျွန်တော်တို့ဆယ်စုနှစ်နှစ်ခုစာလောက်မှာဒီမိုကရေစီ recession ပေါ့နောက်ပြန်ဆုတ်ရတဲ့အခြေအနေမျိုးကြုံနေတယ်လို့ထင်ပါတယ်။နော်အဲ့တော့ကျွန်တော်တို့အာဆီယံကလည်းအလားတူပါပဲ။ဆိုပြောမယ်ဆိုလို့ရှိရင်အခုထိုင်းနိုင်ငံမှာဖြစ်တဲ့ရွေးကောက်ပွဲပြီးတဲ့နောက်ပိုင်းအကြက်တဲတွေနောက်တစ်ခါကျွန်တော်တို့ကမ္ဘောဒီးယားမှာဖွန်ဆန်ကအပြတ်သက်ဟိုတပါတီရဲ့အနိုင်ရသွားတာတွေဆိုတော့ဒါတွေကပြောမယ်ဆိုလို့ရှိရင်ဒေသအတွင်းမှာတော့ဟိုဒီမိုကရေစီအခြေအနေကသိတ်တော့အားရစရာမရှိပါဘူးခင်ဗျ။ဟုတ်ကဲ့။ဘောသူကလည်းထိုင်းမှာနေနေတာဆိုတော့ကမ္ဘောဒီးယားခြေနေလေးတွေကိုနည်းနည်းဘယ်လိုကြာဆင်းသွားတယ်လဲဆိုတာလေးကိုနည်းနည်းလေးချက်ပြီးတော့ပြောပြပေးပါလားခင်ဗျ။ဟုတ်ကဲ့မကြသေးခင်ကကမ္ဘောဒီးယားနိုင်ငံမှာကျွန်တော်တို့ဟိုရွေးကောက်ပွဲလုပ်ပါတယ်။ရွေးကောက်ပွဲလုပ်တဲ့ခါကျတော့ဒီခွန်ဆန်ရဲ့ဥဆောင်ပါတီပေါ့နော်။အဲ့ဒါကကျတော့ကျွန်တော်တို့နေရာတော်တော်များများအနိုင်ရပြီးတော့အတိုက်ခံဆိုတာကဟိုတိုကင်သဘောလောက်ပဲနည်းနည်းလေးပဲနိုင်ပါတယ်။ဆိုတော့အဲ့ဒါပြီးတဲ့နောက်ပိုင်းမှာခွန်ဆန်အုပ်ချုပ်ခဲ့တာလဲကျွန်တော်တို့ဟိုနှစ်20နှစ်အစိတ်လောက်ရှိမယ်တင်တယ်။ဒါပြီးတဲ့အခါမှာကျတော့မျိုးဆက်တစ်ခုကိုလက်ဆင့်ကမ်းသလိုသူ့သားဟွန်မနက်ကိုအခုကဝန်ကြီးချုပ်အဖြစ်လက်ဆင့်ကမ်းလိုက်တယ်ဆိုတဲ့အားမျိုးပေါ့နော်။ဆိုတော့အဲ့ဒီအနေထားမှာတော့ဟိုဘာခေါ့မလဲသိအားရစရာမရှိပါဘူးဒီမိုကရေစီအတွက်အတိုက်ခံတွေကိုနှိမ်နှားတယ်။နောက်တစ်ခါကျတော့တိုင်းပြည်ထဲမှာလွတ်လပ်စွာပြောဆိုခွင့်တို့ဂျန်တဲ့အခွင့်အရေးတို့ဘာလို့စသဖြင့်ကဟိုတော်တော်လေးမေးခွန်းထုတ်စရာရှိပါတယ်။ဟုတ်ကဲ့ဒီထိုင်းနိုင်ငံရဲ့အခြေအနေပေါ့နော်နောက်ဆုံးအခြေအနေရောပေါ့ဟိုဒီအခြေအနေကဘယ်လိုရှိလဲခင်ဗျာဟုတ်ကဲ့ထိုင်းနိုင်ငံတော့ဒီလိုပြီးခဲ့တဲ့မေလ14ရက်နေ့မှာရွေးကောက်ပွဲလုပ်တယ်အခုဆိုလို့ရှိရင်3လကျော်သွားပြီပေါ့နော်အဲ့တော့ဝေဖန်တဲ့သူတွေကထောက်ပြတာတချို့နိုင်ငံတွေဩစတြေးလျတို့ကနေဒါတို့ဆိုရင်ရွေးကောက်ပွဲဒီနေ့ပြီးနောက်တစ်ပတ်မကြာဘူးအဆိုးရွားသေးဖြစ်လာတယ်ဆိုတော့အဲ့တော့ထိုင်းနိုင်ငံမှာသူကချုပ်ကန့်ကျင်တဲ့အခါကျတော့ရွေးကောက်ပွဲပြီးရင်ကော်မရှင်ကနေပြီးတော့ရွေးကောက်ပွဲကော်မရှင်က2လလောက်အချိန်ယူစီစစ်မယ်ဆိုတာမျိုးတွေလုပ်သေးတယ်။အဓိကတော့အများစုအနိုင်ရတဲ့ပါတီကအစိုးရဖွဲ့ရေးမှာပြဿနာတွေရှိနေတယ်။ရှိတယ်ဆိုတာအထူးသဖြင့်တော့ဒီအခုလက်ရှိဝန်ကြီးချုပ်လောင်းဖိတာပေါ့နော်။ဆိုတော့သူ့ကိုဆိုလို့ရှိရင်ဟိုကော်မရှင်တွေကျွန်တော်တို့ဖွဲ့စည်းပုံခေါ်ယုံနေမှာအခုကအမှုဆိုင်နေရတဲ့ဟာမျိုးတွေရှိတယ်။ဆိုတော့အဲ့တော့အခက်ခဲတွေရှိတယ်ပေါ့နော်။ဆိုတော့အဲ့တော့အဲ့ဒီအနေထားမှာပဲခုနဒုတိယအနိုင်ရတဲ့ဖွဲ့ထိုင်းပါတီကိုကဲဝန်ကြီးချုပ်ဖွဲ့အစိုးရဖွဲ့မယ်ဆိုရင်တော့ကြိုးစားပါဆိုပြီးတော့ခွင့်ပြုလိုက်ရတဲ့ပုံစံမျိုးဖြစ်သွားတယ်။နော်အဲ့တော့ဘာဖြစ်လာလဲဆိုတော့အဲ့တော့ဖွဲ့ထိုင်းပါတီရဲ့သူတို့ခေါ်တာကတော့အန်ကယ်များပါတီလို့ခေါ်တဲ့အရင်အန်ကယ်ကြီးတွေပေါ့နော်။ဆိုတော့အရင်အာဏာဟောင်းနဲ့ပြန်ပေါင်းပြီးတော့မဟာမိတ်လုပ်ရမယ့်ပုံစံမျိုးဖြစ်နေတယ်။အဲ့တော့အစိုးရကအသိမဟုတ်ဘူးအဟောင်းလူတွေပဲပြန်လာမယ်ဒါမျိုးပေါ့နော်။အဲ့တော့တချို့တွေလည်းပြောပါတယ်။နော်ဟိုကျွန်တော်တို့ winners takes all ပေါ့နော်ဟိုနိုင်သူအကုန်ယူကြီးမဟုတ်ဘူးအခုကရှုံးသူအကုန်ယူကြီးစနစ်မျိုးဖြစ်သွားတာပေါ့နော်ထိုင်းနိုင်ငံဒီအခြေအနေရှိပါတယ်ဟုတ်ကဲ့ကမ္ဘောဒီးယားထိုင်းကိုကြည့်လိုက်မယ်ဆိုလို့ရှိရင်တူညီတဲ့လက္ခဏာတွေများဆွဲထုတ်လို့ရဘူးဒီနိုင်ငံတွေမှာတူတယ်လို့ပြောလို့ရတယ်လို့မတူဘူးလို့ပြောလို့ရတဲ့အခြေအနေလည်းရှိတာပေါ့နော်အဲ့တော့ထိုင်းနိုင်ငံကတော့ကြံတဲ့ဒီမိုကရေစီအခွင့်အရေးဆန္ဒပြခွင့်ပြောခွင့်ဆိုခွင့်မီဒီယာလွတ်လပ်ခွင့်စုံတရာရှိပါတယ်ကမ္ဘောဒီးယားမှာဒီလောက်မရှိဘူးလို့ကျွန်တော်ယူဆပါတယ်နောက်တစ်ခုကတော့နှစ်နိုင်ငံလုံးကတော့ကမ္ဘောဒီးယားလည်းအခုကစီးပွားရေးကောင်းတယ်တရုတ်နဲ့နီးစပ်လာတယ်ထိုင်းနိုင်ငံလည်းစီးပွားရေးကဟိုထိုင်းမိုင်းတယ်ဆိုပေမဲ့ဒီလောက်ကြီးတော့မဆိုးပါဘူးဆိုတော့ဒီလိုအခြေအနေမျိုးတော့ရှိတယ်ဒါပေမဲ့ထိုင်းနိုင်ငံမှာသူတို့ထောက်ပြတာကတော့ legal activism လို့ခေါ်တာပေါ့နော်ကျွန်တော်တို့ဖွဲ့စည်းပုံခုံရုံးတို့ရွေးကောက်ပွဲကော်မရှင်တို့နောက်တရားရုံးတို့ဒါတွေကတက်တက်ကြွကြွနဲ့ကိုပါကောင်လေအာနာထဲမှာဝင်ပလေးနေတဲ့ဟာမျိုးတွေရှိတယ်အဲ့တော့ဒီပုံစံမျိုးကတော့မတူပါဘူးအဲ့တော့ထိုင်းနဲ့ကမ္ဘောဒီးယားဘာတူကြသလဲဆိုရင်တော့လေဥပဒေတွေကိုအကြောင်းပြပြီးတော့ဒီလိုချေလှယ်နိုင်တဲ့အာနာ
ဒီ institution တချို့ကဟိုဘာခေါ်မလဲချုပ်ကင်နိုင်တဲ့အာဏာဒါမျိုးတွေကတော့ဖန်တီးရတာတူမယ်လို့ထင်ပါတယ်ကျွန်တော်တို့ဒီဒီမိုကရေစီကိုပြောတဲ့အခါမှာတော့ပေါ့နော်စေလုံးကြောမဟုတ်တဲ့ဒီမိုကရေစီဆိုတဲ့အယူဆတစ်ခုလည်းရှိပါတယ်ဒါကိုတသက်မတ်မတ်လိမ့်လာနေကြတာလည်းရှိတယ်အခုကြည့်ရတာကတော့ဖွဲ့စည်းပုံကိုကစားတယ်နော်ဖွဲ့စည်းပုံနဲ့ဆိုတော့ကြောင်ကြကြအာဏာရှင်စနစ်မဟုတ်ဘဲနဲ့ဟိုဒီစနစ်နဲ့တော့ဆိုတော့ဒီလိုစနစ်မျိုးမှာကောဒီမိုကရေစီတိုက်ပွဲအနေထားကဘယ်လိုများရှိပါအရေးကြီးတာကဒီလူထုထောက်ခံမှုကအရေးကြီးတယ်နောက်တစ်ခါရွေးကောက်ပွဲတွေမှာအနိုင်ရဖို့အရေးကြီးတာပေါ့နော်ဆိုတော့ဒီအနေထားမှာကျတော့တစ်ဖက်ကဒီအာနာအဟောင်းပေါ့နော်အာနာအဟောင်းအာနာကိုလက်ကင်ထားတဲ့အုပ်စုတွေကမစွန့်လွတ်ချင်တဲ့အခါမှာပြဿနာရှိပါတယ်အဲ့တော့အထူးသဖြင့်ကတော့ထိုင်းနိုင်ငံမှာပြောမယ်ဆိုလို့ရှိရင်အီလီလို့ခေါ်တဲ့ကျွန်တော်တို့ဟိုသတိကြီးတဲ့အုပ်စုတွေရှိပါတယ်ကုမ္ပဏီကြီးတွေရှိတယ်နောက်တစ်ခါကျတော့ဘယင်အပါဝင်ပေါ့စစ်တပ်ဒီအုပ်စုတွေကတနည်းတဖုံနဲ့တော်တော်ကြီးဩဇာကြီးနေတဲ့အနေထားမှာအဲ့တော့ပြည်သူတွေဘက်ကဘာရှိလဲဆိုတော့လမ်းပေါ်ထွက်မယ်ဆန္ဒပြမယ်ကိုယ့်ရဲ့အသေးသေးကမဲတပြားကိုနဲ့ဘုသူ့ကိုမဲပေးမယ်ဆုံးဖြတ်မယ်ရှိတယ်ဆိုတော့ဒါပေမဲ့ဒီခရီးကဟိုတော်တော်ထလန်းရအောင်ပဲလို့ထင်တယ်တစ်ဖက်ကကျတော့လည်းနိုင်ငံတကာပံ့ပိုးမှုအထောက်အကူပြုမှုပေါ့နော်နောက်တစ်ခါဒေသတွင်းတစ်ခုလုံးမှာဒီမိုကရေစီထွန်းကားလာမှုဒါမျိုးတွေကလည်းအရေးကြီးအောင်မယ်လို့ထင်ပါတယ်။ကျွန်တော်တို့ဒီ time မှာဆိုလို့ရှိရင်လည်းဘယင်စနစ်တတိတော်လို့ရှိရင်တော့ British စနစ်နော် British အခြေခံတဲ့စနစ်တစ်ခုကိုသွားဖို့ပေါ်လာတယ်။ကမ္ဘောဒီးယားမှာဆိုလို့ရှိရင်လည်းဟွန်ဆန်ကသူ့သားကြီးအာနာစက်ခံမှုအထိနော်ကျွန်တော်တို့ design လုပ်လာတာမျိုးကိုကျွန်တော်တို့သွားပြီးတွေ့ရတယ်ပေါ့နော်။ဆိုတော့အာနာဆက်ဆက်အာနာကိုချုပ်ကန်ထားတဲ့လူတွေကအာနာမှာဆက်နေခြင်းကပြီးရင် conservative အုပ်စုတွေနဲ့တိုက်တာဒါတွေကတော့ဒီမိုကရေစီကိုစိန်ခေါ်လာတဲ့အချက်တွေဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျဆိုတော့အဲ့တော့ဒီလိုအကြက်တဲပေါင်းစုံရှိတယ်ဒါပေမဲ့ထိုင်းနိုင်ငံမှာလည်းသူတို့ဆွေးနွေးတာကတော့ဟိုကျွန်တော်တို့ demographic shift ပေါ့နော်အခုဆိုလို့ရှိရင်မျိုးဆက်တွေအရ generation z လို့ခေါ်တဲ့အခုနောက်ပိုင်းမွေးလာတဲ့အင်အားစုတွေပေါ့သူတို့ကမဲဆန္ဒရှင်တွေမှာများလာတယ်အဲ့တော့လာမဲ့ရွေးကောက်ပွဲတွေမှာဒီလူတွေရဲ့မဲကအဆုံးဖြတ်ဖြစ်မယ်ဆိုတဲ့သဘောမျိုးဆွေးနွေးတာလည်းရှိပါတယ်ဆိုတော့အဲ့တော့ဒီချက်ကလည်းဟိုထည့်သွင်းစဉ်းစားမယ်အချက်လို့ထင်တာပေါ့နော်ဆိုတော့နောက်တစ်ခုကကျတော့ပြောမယ်ဆိုလို့ရှိရင်ဒီတရုတ်နိုင်ငံကသူ့ရဲ့ဘာခေါ်မလဲတရုတ်မော်ဒယ်ပေါ့စီးပွားရေးဖွံ့ဖြိုးမှုနဲ့တရုတ်ရဲ့ဒီမိုကရေစီလို့ပြောတဲ့မော်ဒယ်တွေကသူကထုတ်ရောင်းလာတဲ့ဟာမျိုးဖြစ်လာတယ်ဥပမာအဖြစ်ကမ္ဘောဒီးယားဆိုရင်တရုတ်နဲ့တော်တော်နီးပါတယ်ထိုင်းမှာလည်းတရုတ်ရဲ့စီးပွားရေးကိုဘာခေါ်မလဲရင်းနှီးမြှုပ်နှံမှုတွေလိုချင်တာတွေရှိတယ်အဲ့တော့အဲ့လိုဖြစ်တဲ့အချိန်မှာအရင်တော့ liberal democracy model ကနေပြီးတော့အခုကအခြားသော model တွေကအပြိုင်ဆိုင်ဖြစ်လာတယ်။အဲ့ဒီအနေထားကကျွန်တော်ထင်တာတော့နည်းနည်းလေးစိတ်ဝင်စားစရာကောင်းတယ်လို့ထင်ပါတယ်။အဲ့တော့ကျွန်တော်ပြောချင်တာ American မှာအစိုးရသမ္မတ Biden တက်လာပြီးတော့2023ခုနှစ်ပေါ့နော်။အဲ့ဒီမှာ Summit for Democracy ပေါ့ Democracy ထိပ်သီးအစည်းအဝေးဆိုပြီးတော့လုပ်တယ်။လုပ်တဲ့အခါကျတော့ပြောမယ်ဆိုလို့ရှိရင်ဒီအစည်းအဝေးတစ်ခုပြီးတာနဲ့နောက်ထပ်မတွေ့ရတော့သလိုဖြစ်သွားတယ်။เนาะအဲ့တော့ဒီလိုမျိုးကြံတဲ့နိုင်ငံတွေဒီမိုကရေစီအင်အားစုတွေကလည်း commitment လို့နောက်တစ်ခါကျတော့ပံ့ပိုးကူညီမှုလို့ကြံတဲ့ကိုယ့်ရဲ့ model ကဘလောက်ခိုင်တယ်လဲပေါ့เนาะဆိုတော့ဒီလိုမျိုးကိစ္စတွေကဟိုကျွန်တော်ထင်တယ်ကျွန်တော်တို့တစ်ခုတည်းမဟုတ်ဘူးအားလုံးအတွက်အရေးကြီးတယ်ထင်ပါတယ်ခင်ဗျာ။ political တိုင်းကလည်းဒီမိုကရေစီလှုပ်ရှားမှုပါ။เนาะဘဝကိုပေးပြီးပါဝင်ခဲ့တဲ့လူတယောက်ဖြစ်တယ်ဆိုတော့ဒီမိုကရေစီလှုပ်ရှားမှုမှာပုံပြီးအချိန်မြင့်တင်နိုင်အောင်ပုံပြီးကောင်းဘလို့ဒီလိုအခြေအနေတွေမှာဘယ်လိုဆောင်ရွက်ရင်ကောင်းမလဲပေါ့သူထင်တယ်။ကျွန်တော်မြင်တာတော့တချို့ကိစ္စမှာအချိန်ဆောက်မှုလည်းလိုမလို့ထင်တယ်။နောက်အခုထိုင်းနိုင်ငံမှာဖြစ်တဲ့ Move Forward Party ဆိုရင်ဒီရွေးကောက်ပွဲ3ချိန်လောက်အတွင်းမှာသူတို့ကအများဆုံးနိုင်လာတာဖြစ်တယ်။ဒါပေမဲ့သူတို့ကိုယ်တိုင်ကလည်းတွတ်ထားတာအတိုက်ခံဖြစ်နေရအောင်ပဲသဒုတ်ထချိန်နောက်ထပ်သက်တမ်း4ခုလောက်မှာသူတို့ကပို့ပြီးတော့ဟိုဘာခေါ်လဲအလှည့်ပြောင်းလုပ်နိုင်မယ်ဆိုတာမျိုးပေါ့နော်။အဲ့တော့ကျွန်တော်ထင်တာအချိန်ဆောက်ရတဲ့အခါမျိုးလည်းရှိမယ်လို့ထင်ပါတယ်။နောက်တစ်ခုကကြတော့ time မှာကျွန်တော်တွေ့တဲ့အနေအထားမှာတော့ radicalism လို့ခေါ်မှာပေါ့နော်သိပြီးတော့အစွန်းရောက်တဲ့ဟာမျိုးကိုသိတော့မသွားဘူးရ။ဒါကျွန်တော်တို့ဘာခေါ်မလဲကျွန်တော်တို့နိုင်ငံမှာလည်းဒီအစွန်းရောက်တဲ့အယူဆတွေနဲ့သွားနေတာစိုးရိမ်စရာတော့ရှိပါတယ်။ဆိုတော့အဲ့လိုအနေအထားမှာတော့ကျွန်တော်ထင်တယ်ဟိုဘက်ပေါင်းစုံဟိုညှိနှိုင်းပြီးတော့သွားမယ်လို့တော့ထင်ပါတယ်။ Okay ကျေးဇူးအများကြီးတင်ပါတယ်ကောသူရေ။ Okay okay ကျေးဇူးပါဆရာ။အခုကျွေးနေ့တင်ပြသွားခဲ့သူကတော့
ISP မြန်မာက director ကုအောင်သူနေဖြစ်ပါတယ်ကျွန်တော်ဒီမောင်ပါ